အားလုံးပဲမင်္ဂလာပါကမ်တက်ကနေပြီးတော့ပြန်လည်ကြိုဆိုလိုက်ပါတယ်ကျွန်တော်ဒီနေ့မှာတော့ကျွန်တော်တို့စီဘောနော်တရားပွဲလိုက်လွင့်ခြင်းလို့လာရောက်စုံစမ်းတဲ့ customer တရားရဲ့ live streaming set up လိုအပ်ချက်လေးတစ်ခုကိုကျွန်တော်အနေနဲ့ဘယ်လို solution ပေးလိုက်လဲဆိုတဲ့အကြောင်းအရာလေးကိုကျွန်တော် knowledge sharing အနေနဲ့ပြောပြပေးမှာဖြစ်ပါတယ်အဲ့ customer ကဘယ်လိုဆက်မျိုးလိုချင်လဲဆိုလို့ရှိရင်သူက zoom နဲ့ပေါ့နော်တရားပွဲကိုလိုက်လွှင့်ခြင်းနဲ့ကင်မရာနှလုံးတုံးမယ်တလုံးကဖုံဖုံရဲ့မျက်နှာကိုပြမယ်နောက်တလုံးကကြတော့ကျွန်တော်တို့တရားလာနာတဲ့ပရိသတ်တွေကိုပြဖို့တုံးမယ်ပေါ့နော်ပြီးတော့ကျွန်တော်တရားဟောနေတဲ့ဖုံဖုံရဲ့မျက်နှာကိုပေါ့နော်အပြင်မှာတရားလာနာတဲ့ပရိသတ်တွေအနောက်ကမမြင်ရတဲ့ပရိသတ်တွေကိုပြဖို့အတွက်သူက projector လည်းထိုးပြီးတော့ပြခြင်းသေးတယ်အဲ့ဒါတွေမကသေးဘူးသူကပေါ့နော်အဲ zoom meeting ထဲမှာဖုံဖုံနဲ့အထက်က zoom meeting ကတရားလာနာတဲ့ပရိသတ်တွေနဲ့ပေါ့နော်အမေးဖြေကန်တာလေးရှိတာမို့လို့အဲ့ဒီ zoom meeting ရဲ့ screen ကိုလည်းအပြင်တရားလာနာတဲ့လူတွေပေါ့နော်ပရိသတ်တွေမြင်အောင်လို့လည်း projector ကထပ်ထိုးပြခြင်းသေးတယ်အချင်းချင်းအနေနဲ့ပြောမယ်ဆိုလို့ရှိရင်တို့ကကင်မရာနှလုံးသုံးမယ်နှလုံးထဲကနေပြီးတော့တလုံးကိုကျွန်တော်တို့အပြင်ပြန်ထုတ်မယ်နောက်တစ်ခုကကျွန်တော်တို့အမေးဖြေကန်တာမှာပေါ့နော်အဲ zoom ထဲကရုပ်ကိုလည်းကျွန်တော်တို့အဲ projector မှာပြန်ထုတ်မယ်Okay, အဲ့ဒီ setup ကိုကျွန်တော်တို့ရဲ့ computer ရှင်နေနဲ့ဘယ်လို solution ချပေးလိုက်လဲဆိုတာကိုတစ်ချက်ကြည့်မယ်ပထမဆုံးအဲ့ solution ကိုလုပ်ဖို့ဆိုရင်တော့တင်မှာ computer နှလုံးလိုပါလိမ့်မယ်ပထမတစ်လုံးကကျွန်တော်တို့တရားဟောမဲ့ဖုံဖုံရဲ့ရှေ့မှာထားဖို့ computer တစ်လုံးအဲ့ဒါကို computer 1လို့မှတ်ထားလိုက်ကျွန်တော်နောက်တစ်လုံးကကြတော့ Intel Mini နဲ့သုံးဖို့အတွက်ကျွန်တော်တို့ computer တစ်လုံးပေါ့နော်အဲ့ဒီကွန်ပျူတာကိုကွန်ပျူတာ2လို့မှတ်ထားလိုက်ပါ laptop နှလုံးရှိပြီဆိုလို့ရှိရင်ကျွန်တော်တို့ရဲ့ set up စလို့ရပြီအဲ့တော့ तू ကကင်မရာနှလုံးသုံးနေတာဖြစ်တဲ့အတော့ကျွန်တော်တို့ကကင်မရာတစ်လုံးကိုဖုံဖုံရဲ့မျက်နှာကိုပေါ့နော်အကျက်ထားမယ်နောက်တစ်လုံးကိုကြတော့တရားလာနာတဲ့ပရိသတ်လေးပါကိုလှည့်ထားမယ် okay အဲ့ဒီကနေထွက်လာတဲ့ကင်မရာနှလုံးလုံးကိုကျွန်တော်တို့ပထမဆုံး Intel Mini ထဲကိုထည့်မယ် Intel Mini ကနေမှကျွန်တော်တို့ laptop 2ထဲကိုသွားမယ်ပေါ့နော်အဲ့ laptop 2ကနေပဲကျွန်တော်တို့ zoom ကို host တခါတည်းလောက်ကမယ် okay ဒါကတော့ကျွန်တော် laptop 2ရဲ့ set တစ်ပိုင်းပြီးပါပြီဗျာအမှန်ပုံမှန်ဆိုလို့ရှိရင်ကျွန်တော်တို့အဲ့ဒီ set up နဲ့ကျွန်တော်တို့ပြီးရယ်ဗျာဒါပေမဲ့သူတို့ကြတော့အမေးဖြေကန်တာမှာဖုံဖုံနဲ့ကျွန်တော်တို့ zoom meeting တွေရပါတော့လူပြည်သက်တွေနဲ့ကျွန်တော်တို့အမေးဖြေလုပ်နေတာကိုကျွန်တော်ကအပြင် project မှာထိုးပြခြင်းတွေအတွက် laptop နောက်တစ်လုံးလိုပါမယ်အဲ့ laptop ကတော့ခုနကကျွန်တော်ပြောတဲ့ laptop 1အဲ့ laptop 1ကနေပြီးတော့ HDMI ထွက်ပြီးတော့ကျွန်တော် Intel Mini တွေကိုထည့်မယ်ဒါမှကျွန်တော်တို့အဲ့ laptop ထဲကနေပါတော့အဲ့ HDMI ကနေပြီးတော့ကျွန်တော်တို့ zoom meeting တွေကပြောနေတဲ့ရုပ်ကိုကျွန်တော်တို့ source တစ်ခုအနေနဲ့ရပါမယ်ဖြစ်ပါတယ်ပြီးတော့တို့ကဖုံဖုံရဲ့ရုပ်ကိုလည်းကျွန်တော်တို့ projector မှာထုတ်ချင်တယ်ပြီးလို့ရှိရင် zoom နဲ့ကပေါ့နော်အဲ့ဖုံဖုံနဲ့အမေးဖြေလုပ်နေတဲ့ရုပ်ကိုလည်း projector မှာထုတ်ချင်တာဖြစ်တဲ့အတွက်ကျွန်တော်တို့ HDMI ရဲ့ HDMI out ပေါ်ကနေပြီးတော့ HDMI out တစ်ပေါက်နဲ့ထွက်ပြီးတော့ကျွန်တော်တို့ projector မှာတွားထုတ်လိုက်လို့ရပါတယ်ဒါဆိုလို့ရှိရင်တော့ကျွန်တော်တို့တို့လိုချင်တဲ့ setup ကြီးကိုကျွန်တော်တို့ solution ပေးလိုက်တဲ့ပုံစံကတော့ပြည့်စုံသွားပါပြီဒီနေရာမှာမေးခွန်းတစ်ခုထုတ်เสียရရှိတာကဒီ setup ကြီးတစ်ခုလုံးပေါ့နော် laptop တစ်ခုနဲ့မပြီးဘူးလားဆိုတာရယ်နောက်တစ်ခုကကျွန်တော်တို့ကင်မရာ1ကိုပေါ့နော် zoom meeting မှာလွှင့်ပြနေကင်မရာ2ကိုကြတော့ projector မှာထိုးခြင်းရောအဆင်ပြေပါမလားပေါ့နော်အဲ့ဒီမိကုန်းတွေကိုသိခြင်းနေဆိုလို့ရှိရင်တော့ကျွန်တော်တို့ရဲ့ computer showroom ကိုကိုယ်တိုင်ကိုယ်ကျလာရောက်လေ့လာဖို့လည်းဖိတ်ခေါ်ပါတယ်နောက်တစ်ခုကကိုကပေါ့နော် live streaming setup တစ်ခုမှာသိခြင်းနေ solution တွေရှိတယ်ဆိုလို့ရှိရင်လည်းကျွန်တော်တို့ရဲ့ဒီ video အောက်မှာမေးမြန်းလို့ရတယ်လို့ကျွန်တော်တို့ရဲ့ computer showroom ရဲ့ messenger မှာလည်းလာရောက်မေးမြန်းလို့ရပါတယ်အားလုံးကျေးဇူးတင်ပါတယ်ကျွန်တော်တို့နောက် video မှာပြန်တွေ့ကြပါမယ်ခင်ဗျာ